အားလုံးမင်္ဂလာပါဗျာမိုင်းတက်ရှင်မှာဂေမင်းတက်စီစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဆိုတော့မှာဒီနေ့ကျွန်တော်ဂေမင်းတက်စီစဉ်လုပ်ပြီးတော့မယ့်ဖုန်းတွေကတော့ Xiaomi ရဲ့ latest super smartphone launch ဖြစ်တဲ့ Xiaomi Mi 12 အရင်ဆုံးကျွန်တော်တို့ပက်ဂျီနျူးစ်တွေကိုစပြီးတော့ဆော့ကြည့်အောင်ဒီဖုန်းမှာပက်ဂျီနျူးစ်တွေကိုအမြင့်ဆုံးဆော့လို့ရတဲ့ဂရက်ဖစ်ဆက်တင်ကဂရက်ဖစ်ကိုအัลထရာဖရိုင်းကိုမက်စတီအမြင့်ဆုံးထားပြီးတော့ဆော့လို့ရပါတယ်ဂိမ်းဆဆဆော့ခြင်းမှာဖုန်းကအနေနဲ့ပူတက်လာပြီးတော့နိုင်ဝဲလောက်ထိဆော့ပြီးတဲ့အခါမှာတော့ဖုန်းကအတော်လေးကိုမှပူလာတယ်လို့ကျွန်တော်လက်ထဲမှာခံစားရတယ်ဖုန်း
5G news တွေကိုကျွန်တော်ဆော့ပြီးတဲ့အခါမှာကျွန်တော်ကန်ရှင် impact game ကိုဆက်ပြီးတော့ဆော့တယ်ဒီ game မှာလည်းကျွန်တော်တို့က graphic setting တွေကိုအမြင့်ဆုံးနေမှာပဲထားပြီးတော့ဆော့ခဲ့တာဖြစ်ပါတယ်ဒီ game က graphic တော်တော်လေးမှစားတဲ့ game ဖြစ်ပြီးတော့အားကလည်းတော်တော်လေးကိုမှကုန်တယ်။ဖုန်းကလည်းလက်ထဲမှာမကင်နိုင်လောက်တဲ့အထည်ကိုမှပူလာတာကိုကျွန်တော်သတိထားမိတယ်။နိုင်ဝဲလို့ဆော့ပြီးတဲ့အခါမှာတော့ဖုန်းအားက73ရာခိုင်နှုန်းလောက်ကုန်သွားခဲ့ပါတယ်။ရန်ကူတာကလွယ်လို့ရှိရင်ဖုန်းကလက်ထာတွေဟန်တာတွေထက်တာတွေတော့ဘာမှမရှိဘူး။အေးစစ်စစ်နဲ့ဆော့လို့ရနေပါသေးတယ်။ကျွန်တော် game ကိုကျွန်တော်ဆော့ပြီးတဲ့အခါမှာတော့ကျွန်တော် S9 game ကိုဆန်းပြီးတော့မောင်းတယ်။အဲ့ဒီ game ဆော့တဲ့အခါမှာတော့ပထမဆော့ခဲ့တဲ့ game နှစ်ခုလောက်တော့ဖုန်းကအရင်ကြီးပူတယ်လို့တော့ကျွန်တော်မခံစားဘူး။အပူချိန်နေတဲ့အနေငယ်တော့ကြာသွားခဲ့တယ်။နိုင်ဝဲလို့ဆော့ပြီးတဲ့အခါမှာတော့ဖုန်းရဲ့အားက12ရာခိုင်လောက်ကုန်သွားခဲ့တယ်။တခြားထစ်တာတွေဟန်တာတွေလက်တာတွေတော့ဘာတစ်ခုမှမရှိခဲ့ပါဘူး။အခုကျွန်တော်တို့ဂိမ်းသုံးမျိုးကိုစမ်းပြီးတော့ဆော့ခဲ့ပြီးသားပြီဆိုတော့နောက်ဆုံးဂိမ်းတစ်ခုအနေနဲ့ကျွန်တော်တို့ PUBG Mobile ကိုစမ်းပြီးတော့ဆော့ကြရအောင်ဒီဖုန်းမှာ PUBG Mobile ကို graphic ကို Ultra HD frame rate ကို Ultra HD အမြင့်ဆုံးထားပြီးတော့ဆော့လို့ရပါတယ်ဂိမ်းကိုစမ်းဆော့ပြီးတိတ်မကြာခင်အချိန်မှာပဲအပူချိန်ကပြန်ပြီးတော့တက်လာတာကိုကျွန်တော်သတိထားမိတယ်ဖုန်းအားကလည်း30ရာခိုင်နှုန်းအောက်ကိုရောက်နေပြီဖြစ်ပါတယ်နိုင်ဝဲလို့ဆော့ပြီးသွားတဲ့အခါမှာတော့ဖုန်းအားက18ရာခိုင်နှုန်းလောက်ကုန်သွားခဲ့ပါတယ်တခုသဘောကျမိတာကဒီဖုန်းမှာဖုန်းအား30ရာခိုင်နှုန်းအောက်လောက်အထိကိုရောက်သွားတဲ့အခါမျိုးမှာတော့ဒီကောင်ကဂိမ်းဆော့တဲ့အခါမှာလက်တာတွေဟန်တာတွေထစ်တာတွေဘာတစ်ခုမှမရှိဘူးအေးဆေးဆေးနဲ့ဆော့လို့ရပါတယ်။ကဲခုတော့ကျွန်တော်တို့ဂိမ်း၄မျိုးလုံးဆန်းပြီးတော့ဆော့ခဲ့ပြီးသွားပြီဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ဂိမ်းဆော့လို့ကောင်းမလားမကောင်းလားဆိုတာကိုတော့ကျွန်တော်တို့မိတ်ဆွေတွေတေချာလေးသိသွားမယ်လို့ကျွန်တော်နေနဲ့ယုံကြည်မိတယ်။ဒီကောင်ကျိုးနေနဲ့ပြောမယ်ဆိုရင်ဒီဖုန်းကဂိမ်းဆော့လို့အတွက်ကိုတခြားအဆင်ပြေတဲ့ဖုန်းလုံးဖြစ်တယ်ဒါပဲမဲ့လို့ဖုန်းရဲ့အပူချိန်ကအရန်ကမှပူတယ်ဆိုတော့ကျွန်တော်သတိပေးခြင်းနဲ့ဂိမ်းဆော့တဲ့အခါမှာဖုန်းပူတာကိုမကြိုက်တဲ့ကျွန်တော်တို့မိတ်ဆွေတွေအတွက်ကတော့ဒီဖုန်းကိုမရွေးချယ်ဖို့တော့ကျွန်တော်အကြံပေးခြင်းနဲ့ဒါပေမဲ့ကိုကဂိမ်းကိုလည်းပေါ့ဖုန်းမှာကောင်းကောင်းနဲ့ဆော့ခြင်းနဲ့ဖုန်းပူတာကိုလည်းကျွန်တော်တို့လက်ခံနိုင်တယ်ဆိုရင်တော့ဖြင့်ဒီဖုန်းကဝယ်ဖို့အတွက်စဉ်းစားသင့်တဲ့ဖုန်းလို့ကျွန်တော်အနေနဲ့ပြောခြင်းနဲ့အခုကျွန်တော်ဆော့ခဲ့တာက Wi-Fi နဲ့ဆော့ခဲ့တာဖြစ်ပြီးတော့ကျွန်တော်အခန်းထဲမှာပဲ Aircon ပိတ်ပြီးတော့ Room Temperature နဲ့ဆော့ခဲ့တာဖြစ်ပါတယ်ဆော့နေတဲ့အချိန်တွင်းမှာကျွန်တော်တခုသတိထားမိတာကဒီဖုန်းကတခြားဖုန်းတွေလိုမျိုး body ဘိုင်းကအရန်ပူတာမျိုးမဟုတ်ဘဲနဲ့ဖုန်းရဲ့ဘေးပေါင်တွေကအရန်ပူတယ်လို့ကျွန်တော်ခံစားခဲ့ရတယ်အဲ့တော့လက်ထဲမှာကန်ရတာကျွန်တော်အနေနဲ့သိပြီးတော့တက်တောင့်တက်တာတော့မရှိပါဘူးနောက်တစ်ချက်ကျွန်တော်ဂိမ်းဆော့နေနေတိတ်ပြီးတော့အားမလို့အားမရဖြစ်မိတာကဒီကောင်ရဲ့ speaker ဘိုင်းပဲဖြစ်ပါတယ်ဒီဖုန်းမှာ Harman Kardon speaker ဖြစ်ပြီးတော့ကျွန်တော်တို့ stereo speaker လေးလုံးတက်ဆင်ပေးရတာဖြစ်ပါတယ်ကျွန်တော်တို့တကယ်တမ်းဂိမ်းဆော့ကြည့်တဲ့အခါမှာတော့ဒီကောင်ရဲ့ speaker ကကျွန်တော်တို့ S22 Ultra တို့ iPhone 13 Pro Max တို့နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့အတန်ထွက်ပိုင်းကတော်တော်လေးကိုမှအားနေတယ်အဲ့ဒီတို့ကြောင့်မလို့ကိုဒီဖုန်းနဲ့ကျွန်တော်တို့ PUBG လို့ဂိမ်းမျိုးကိုဆော့မယ်ဆိုရင်တော့ဖြင့်ရန်သူရဲ့ခြေတံကိုရှင်းရှင်းလေးလေးနဲ့ကြားဖို့အတွက်ကတော်တော်လေးခက်ခဲတယ်အဲ့ဒီတို့ကြောင့်မလို့ကိုနှစ်ချက်တက်ပြီးဆော့မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဒါပေမဲ့ကန်ဆိုးတာတစ်ခုကဒီဖုန်းမှာ 3.5mm နှစ်ချက်ပေါက်ပါလေပါမလာဘူးအဲ့တော့ Type-C နဲ့တွဲသွင်းတဲ့နှစ်ချက်တွေကိုတွဲပြီးတော့သုံးရမယ်အဲ့တော့ဂိမ်းဆော့ရင်းနဲ့အားကုန်တဲ့အခါမှာတော့အားသွင်းမှုအတွက်တော့အနည်းငယ်အခက်ခဲရှိနိုင်ပါတယ်ဆော့ခဲ့ရတဲ့အချိန်တုန်းကကျွန်တော်အားရတဲ့ချက်တွေကိုပြန်ပြီးတော့ပြောမယ်ဆိုရင်တော့ပြင်ဒီကောင်းရဲ့ display ဘိုင်းနဲ့ performance ဘိုင်းကိုကျွန်တော်တော်တော်လေးသဘောကျတယ်။ဘာကြောင့်လဲဆိုတော့ဒီဖုန်းကအား30ရာခိုင်နှုန်းအောက်ရောက်သွားတာတောင်မှပဲဂိမ်းဆော့တဲ့အခါမှာလက်တာတွေဟန်တာတွေထစ်တာတွေဘာမှမကြုံရသေးဘူး။ AC နဲ့ဆော့လို့ရနိုင်ခဲ့တယ်။နောက်ပြီးတော့ display ဘိုင်း display ဘိုင်းဆိုလို့ယူရရှင်လဲကျွန်တော်တို့ PUBG လို့ game မျိုးကိုဆော့မယ်ဆိုလို့ယူရရှင်ရန်သူကိုမြင်ကွင်းရှင်းရှင်းလင်းလင်းနဲ့မြင်နိုင်တဲ့အဲ့ချက်တွေကဒီဖုန်းရဲ့တကယ်အားသာချက်ဖြစ်တယ်။ဘယ်ဒီဘိုင်းနေနဲ့ဆက်ပြီးတော့ပြောမယ်ဆိုရင်တော့ပြင်ဒီကောင်းရဲ့4600 mAh battery ကအား100ရာခိုင်နှုန်းအပြည့်ရနေပြီးတော့အားကုန်နေလို့ဆော့မယ်ဆိုရင်တော့အချိန်9နာရီဝန်းကျင်လောက်အထိကိုဇက်လိုက်ဆော့လို့ရနိုင်မယ်လို့ကျွန်တော်အနေနဲ့ခံမှန်းမိတယ်။လက်ရှိကျွန်တော်တို့နိုင်ငံအခြေအနေအရမိကခဏခဏပြက်တဲ့အတွက်ကြောင့်မို့လို့ကိုကျွန်တော်တို့ game ကိုအားကုန်နေလို့ဆော့ပြဖို့အတွက်ကရိုက်ကူးရေးလုပ်တဲ့အခါမှာနည်းနည်းလေးတော့အခက်အခဲရှိပါတယ်။အဲ့အတွက်ကြောင့်မို့လို့ကိုကျွန်တော်က game ကိုအားကုန်နေလို့မဆော့ဘဲနဲ့
ခင်ဗျားတဲ့အစီအစဉ်လေးကိုပုံစံလေးပြောင်းပြီးတော့တင်ဆက်ပေးရခြင်းဖြစ်ပါတယ်အားလုံးပဲနားလည်ခွင့်လို့ပေးကြမယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်မိပါတယ်ကျန်နေတဲ့တဲ့ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လုပ်ပြီးတောင်းဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုကို review နဲ့ကိုရထားပန်းပေးတယ် Pro AV Shop ကိုလည်းကျေးဇူးများကြီးတင်ပါတယ်ဗျာ Xiaomi Mi 12 Pro ကိုသဘောကျလို့ဝယ်ခြင်းနဲ့ဆိုရင်တော့ဖြင့် Pro AV Shop မှာတွားရောက်ပြီးတော့ဝယ်လို့ရပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်ကဂိမ်းမီတဲ့အစီအစဉ်လေးကိုဒီမှာအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့တယောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ